ာပါရှင်။နိုဝင်ဘာလ29ရက်နေ့တောက်ကြန်နေ့ VOE TV သတင်းလာအစီအစဉ်စတင်ပါပြီ။ VOE မြန်မာ TV သတင်းလာပါဝင် VOE အာရှရုပ်မြင်သံကြားအစီအစဉ်တွေကို Asia 73ဂျူရူကနေနေ့စဉ်24နိုင်ဘလွန်ထုတ်လွှင့်ပေးနေပါရယ်။နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်တစ်ခုတက်ဆက်ပေးပြီးတော့နောက်နေ့မနက်အစီအစဉ်တစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါရယ်။ VOE ရဲ့နိုင်ငံတကာသတင်းတွေ၊ဒေတာတွင်းနိုင်ငံတွေရဲ့ VOE အစီအစဉ်တွေ၊ Hollywood အပါအဝင်ဂီတအမှုပညာဖြောပြရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်တွေကိုလည်းကြည့်ရှုနိုင်ပါရယ်ရှင်။ဒီကနေ့အစီအစဉ်မှာတော့မြန်မာနိုင်ငံရွေးကောက်ပွဲအသစ်မကျင်းပခင်ဖွဲ့စည်းပုံကိုအရင်ပြင်းတဲ့နဲ့အကြောင်းဩစတြေးလျနိုင်ငံမှာရောက်နေတဲ့ NLD ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကပြောဆိုလိုက်တဲ့သတင်းနိုင်ငံတကာသတင်းတွေမှာဆိုရင်တော့တရုတ်နိုင်ငံရဲ့အရှေ့တရုတ်ပင်လယ်လေကြောင်းကာကွယ်ရေးစုံနဲ့ပတ်သက်လို့တုံ့ပြန်ချက်တွေအီရန်နဲ့နိုင်ငံတကာနျူကလ িয়ার ဆိုင်ရာသဘောတူညီချက်နဲ့သုံးသက်ချက်ဆောင်းပါးတွေအပြင်အပတ်စဉ်တင်ဆက်နေကြ10မိနစ်အင်္ဂလိပ်စာနဲ့သိပ္ပံနဲ့နည်းပညာအစီအစဉ်တွေကိုလည်းရှုစားကြမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာရွေးကောက်ပွဲအသစ်တစ်ခုမကျင်းပခင်မျက်မျှတတပါဝင်နိုင်ခွင့်ကိုအာမခံနိုင်ဖို့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့မဖြစ်မနေလိုအပ်တဲ့အကြောင်း NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကမနေ့ကဩစတြေးလျဝန်ကြီးချုပ်တိုနီအက်ဘော့နဲ့တွေ့ဆုံပြီးကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။ Before we get to the elections we've got to get to the through the constitutional amendments first.Because without amendments, it's not going. The elections are not going to be fair because there will not be. Australia နိုင်ငံသားဝန်ကြီး Julia Bishop ရဲ့ဧည့်သည်တော်အဖြစ်ငားရကြာလာရောက်လက်ပတ်တဲ့ဒေါက်ဆန်းစုကြည်ဟာမနေ့က Australia နိုင်ငံ Lowy နိုင်ငံတကာမူဝါဒရေးရာတက်တူမှာကျင်းပတဲ့နှီးနှောဖလေပွဲမှာလည်းမြန်မာနိုင်ငံရဲ့ပြောင်းလဲတဲ့နိုင်ငံရေးအခြေအနေတွေကိုရှင်းပြသွားပါတယ်။မြန်မာနိုင်ငံမှာ2008ခုနှစ်ဖွဲ့စည်းပုံပြဋ္ဌာန်းရေးလူမှုဆန္ဒခံယူပွဲကျင်းပခဲ့တဲ့အချိန်မှာလူတွေကဒီဖွဲ့စည်းပုံနဲ့ပတ်သက်လို့ကကနနနားမလည်ခဲ့တဲ့အပြင်မဲလဲမပေးခဲ့တဲ့အကြောင်းဒေါက်တာဆန်းစုကြည်ကပြောဆိုပါရတယ်။အခုပြည်သူအများစုကနားလည်လာပြီဖြစ်တယ်လို့ဖွဲ့စည်းပုံပြင်ဆင်ရေးကိုထောက်ခံလာတဲ့အတွက်အလားအလာကောင်းတယ်လို့မြင်တဲ့အကြောင်းဒေါက်တာဆန်းစုကြည်ကပြောဆိုသွားပါတယ်။နိုင်ငံမှာအပြောင်းလဲတွေရှိခဲ့ပေမဲ့အသွင်ကူးပြောင်းရေးအတွက်အဓိကအဟံတားဖြစ်နေတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုမပြေရင်စစ်မှန်တဲ့ဒီမိုကရေစီမရနိုင်ဘူးလို့လည်းဒေါက်တာဆန်းစုကြည်ကဆိုပါရတယ်။ဒီဇင်ဘာ2ရက်နေ့အထိတွားရောက်တဲ့ခရီးစဉ်အတွင်းမှာအစိုးရထိပ်တန်းတာဝန်ရှိသူတွေနဲ့ဒါမှမဟုတ်လက်တော်ကိုယ်စားလှယ်တွေနဲ့တွေ့ဆုံမှာဖြစ်ပြီးစစ်နီကင်ဘာရာနဲ့မဲလ်ဘုန်းမြို့တွေမှာတော့ဩစတြေးလျရောက်မြန်မာမိသားစုတွေနဲ့တွေ့ဆုံမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံဒီမိုကရေစီစနစ်တည်ဆောက်တဲ့အခါအမေရိကန်ပြည်ထောင်စုနဲ့ဗြိတိန်နိုင်ငံတွေကိုအတုမယူတဲ့အကြောင်းနဲ့တဆင်ချင်းသွားဖို့လိုအပ်တဲ့အကြောင်းဝန်ကြီးချုပ်ဟောင်းလည်းဖြစ်ရာထူးကဖယ်ရှားခံခဲ့ရတဲ့ဗိုလ်ချုပ်ကြီးဟောင်းလည်းဖြစ်တဲ့ဦးခင်ညွန့်ကဒီမနေ့ကသူ့အကြောင်းစာအုပ်ထုတ်ဝေတဲ့အခမ်းအနားမှာပြောဆိုသွားပါတယ်ဒီစနစ်မပြောင်းလို့မရဘူးပြောင်းရမယ်တော်တော်ညာလည်းပဲဟိုအနောက်တိုင်းပေါ့လေအမေရိကန်ပုံစံမျိုးတော့ယူလို့မရဘူးအင်္ဂလိပ်ပုံစံမျိုးယူလို့မရဘူးเนาะ EU ပုံစံမျိုးယူလို့မရဘူးမြန်မာနိုင်ငံရဲ့ဒလစ်စေလိုက်နေမြန်မာလူမျိုးနဲ့စီလျော်တဲ့မြန်မာနိုင်ငံနဲ့စီလျော်တဲ့ဒီမိုကရေစီเนาะလမ်းကြောင်းတိုင်းသွားဖို့ကောင်းတယ်ဘာဆိုမြန်မာနိုင်ငံကခေတ်နောက်ကျနေသေးတယ်လေကွာပြီးခဲ့တဲ့2012ခုနှစ်ဇန်နဝါရီလနေအိမ်အကျဲချုပ်ကနေလွတ်မြောက်ပြီးသတင်းတောင်တဦးဖြစ်တဲ့မျက်ခိုင်နဲ့တွေ့ဆုံမြင်တာတွေကိုဥက္ကဋ္ဌနဲ့အင်တာဗျူးဆိုတဲ့စာအုပ်ထုတ်ဝေတဲ့အခမ်းအနားမနေ့ကဒီမြန်ကုန်မြို့ကရိတ်ဟိုတယ်မှာကျင်းပတာဖြစ်ပါတယ်ဒီစာအုပ်ဟာသမိုင်းအမှန်တွေကိုပြောပြထားတဲ့တွေ့ဆုံမြင်ကန်ဖြစ်ပြီးကိုကားလိုသူတွေအတွက်အကျိုးရှိမဲ့စာအုပ်လို့ဥက္ကဋ္ဌကပြောပါတယ်2004ခုနှစ်အောက်တိုဘာလကလက်စားမှုနဲ့အရေးယူခံရတဲ့အချိန်သူဦးဆောင်တဲ့အမျိုးသားထောက်နှံရေးအဖွဲ့ကလည်းမြမအစိုးရကဖြတ်သိမ်းခဲ့ပါတယ်။တိုင်းပြည်လုံခြုံရေးအတွက်အမျိုးသားထောက်နှံရေးအဖွဲ့လိုအဖွဲ့အစည်းတွေပြန်ဖွဲ့စည်းဖို့လိုမယ်ဆိုရင်သူ့လိုလားတယ်လို့ဦးခင်ညွန့်ကပြောသွားပါတယ်။မြမနိုင်ငံနိုင်ငံရေးမှာသူ့အနေနဲ့မပါဝင်တော့ဘူးလို့လည်းထပ်မံကတိပေးပြောဆိုသွားပါတယ်ရှင်။ရဲဘော်သုံးချိတ်ထဲမှာနောက်ဆုံးကြံခဲ့တဲ့ပွေရဲထွာနိုဝင်ဘာလ28ရက်နေ့ကအသက်92နှစ်အရွယ်မှာလူကြီးရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်။ပွေရဲထွကို1922ခုနှစ်ကရန်ကုန်မြို့မှာမွေးဖွားခဲ့ပါတယ်။ရန်ကုန်မြို့ကမြူနစ်စပယ်ကျောင်းမှာဆယ်ရန်အောင်ခဲ့ပြီး1300ပြည့်အရေးတော်ပုံနဲ့ကျောင်းသားသမဂ္ဂတွေမှာပါဝင်လှုပ်ရှားခဲ့တယ်လို့ဗမာလွတ်လပ်ရေးအတွက်1942ခုနှစ်ဂျပန်နိုင်ငံမှာစစ်ပညာသင်ခဲ့တဲ့ဒုတိယအတုပ်ထဲမှာလည်းပါဝင်ခဲ့သူဖြစ်ပါတယ်။ရဲဘော်သုံးချိတ်ပွေရဲထွာဟာဖတ်စာပလနဲ့လဝဲညင်ညွေးကောင်စီနောက်တော်ရင်ပြည်သူဒီမိုကရေစီတပေါင်းစုဗမာပြည်ကွန်မြူနစ်ပါတီပြည်သူတော်လှန်ရေးစစ်ကောင်စီအမျိုးသားဒီမိုကရေစီညင်ညွေးတပေါင်းစုစတဲ့အဖွဲ့အစည်းတွေမှာလည်းပါဝင်ဆောင်ရွက်ခဲ့ပြီး BIA သူရဲကောင်းတစ်စိတ်နဲ့
မော်ကွန်းဝင်နိုင်ငံကုန်ရီပထမအဆင့်တွေရရှိခဲ့ပါတယ် BIA PDA တည်ရမှုတာဝန်တွေနဲ့ဖက်စစ်ဒေါ်လာရေးမှာတိုင်းချောက်တိုင်းမှုစစ်ပီးခေပြန်ဖွဲ့တဲ့ဗမာတပ်မတော်တည်ရင်၃တပ်မှုအဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်ရဲဘော်၃ချိန်ဝင်ဗိုလ်ရဲထွေးရဲ့ဇာပနာကိုနိုဝင်ဘာလ30ရက်နေ့ရေဝဲတုတ်တံမှာမိတ္တကြုံမှာဖြစ်ပါတယ်ခင်ဗျာထိုင်းနိုင်ငံလွှတ်တော်အတွင်းမှာဝင်ကြီးချုပ်ရင်းလက်ရှင်နာဝတ်အပေါ်လက်စားမှုနဲ့ဆွဲချက်တင်ပြီးအယုံအကြည်မရှိအဆိုအတိုက်အခံတွေကတင်သွင်းခဲ့ပေမဲ့မနေ့ကမဲခွဲဆုပ်ဖြတ်ချိန်မှာတော့မဲတဝက်ကြုံနဲ့ဝင်ကြီးချုပ်ရင်းလက်ဘက်ကအနိုင်ရသွားခဲ့ပါတယ်ဒါမဲ့လေဝင်ကြီးချုပ်ရင်းလက်ရှင်နာဝတ်ကိုပြုတ်ချရေးကျိုးပန်းနေတဲ့လမ်းမပေါ်မှာကဒီဆန္ဒပြပွဲတွေဆက်ပြီးတော့ရင်ဆိုင်နေရပါတယ်အတိုက်အခံတွေကဝင်ကြီးချုပ်နှုတ်ထွက်ပေးရေးလမ်းမပေါ်ကဆန္ဒပြပွဲတွေကိုဗန်ကောက်မြို့တော်တဝမ်းမှာဒီတုံးမြင့်လှုပ်ဆောင်ခဲ့ပြီးတော့အစိုးရဝင်ကြီးဌာနတွေလုပ်ငန်းတွေမလဲပတ်နိုင်အောင်ဝင်ကြီးဌာနတချို့ကအဆောက်အုံတွေကိုတိတ်ပိုက်ခဲ့တယ်လို့ပြည်ထရေးဝင်ကြီးဌာနကလည်းဝိုင်းထားခဲ့ပါတယ်လာမယ့်ဒီဇင်ဘာ5ရက်နေ့ထိုင်းဘုရင်ရဲ့မွေးနေ့ကျရောက်တော့မှာမို့ထိုင်းဘုရင်ကိုအယိုအသေးပေးတဲ့အခမ်းအနားတွေကျင်းပနိုင်အောင်ဆန္ဒပြသူတွေအနေနဲ့လမ်းမပေါ်ကနေဖယ်ရှားပေးဖို့ဝင်ကြီးချုပ်ရှင်လက်ကတောင်းဆိုထားပါတယ်ရှင်အရှေ့တရုတ်ပင်လယ်အတွင်းဂျပန်နဲ့ရေပိုင်နဲ့ငင်းပွားနေတဲ့နေရာကိုတရုတ်ကလေကြောင်းကာဝေးရေးဆောင်ဖြစ်ကြေညာခဲ့ပြီးတဲ့နောက်အမေရိကန်ကဘုံကျဲလေယာဉ်တွေဒီနယ်နိမိတ်ထက်ပြန်သန်းခဲ့သလိုဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေကလည်းသူတို့ရဲ့လေယာဉ်တွေကိုပြန်သန်းခဲ့ကြောင်းပြောဆိုပါရယ်ဒီငင်းပွားနေတဲ့ဝေဟင်ဆောင်နဲ့တရုတ်အစိုးရကိုအကြောင်းမကြားပဲသူတို့ရဲ့တိုက်လေယာဉ်တွေဖျက်ပြီးပြန်ခဲ့တာလို့ဂျပန်နဲ့တောင်ကိုရီးယားအစိုးရတွေကမနေ့ကပြောကြားလိုက်တာပါဒီလိုပြန်သန်းမှုမှာတရုတ်အစိုးရဘက်ကတစုံတရာနှောက်ယှက်တာမျိုးမတွေ့ရဘူးလို့လည်းပြောဆိုပါရယ်ဒီဆောင်အသစ်ဟာအရှေ့တရုတ်ပင်လယ်ပြင်ထဲကငင်းပွားနေတဲ့ရေပြင်မှာသတ်မှတ်ထားတာဖြစ်ပြီးတရုတ်ကဒီဝေဟင်ဇုံကို ADIZ လေကြောင်းကာဝေးရေးဇုံပိုင်နဲ့အပြစ်သတ်မှတ်ကြောင်းစနေနေ့ကကြေညာခဲ့တာဖြစ်ပါတယ်ဒီဇုံအတွင်းအရက်ဖယောစစ်ဘက်သုံးမှာတခြားဘယ်နိုင်ငံကမဆိုလေရင်တွေဖျက်သိမ်းမယ်ဆိုရင်သူတို့ကိုအကြောင်းကြားပြီးမှသွာလာအောင်မှာဖြစ်ပြီးမလိုက်နိုင်ရင်အရေးပေါ်အရေးယူမှုတွေနဲ့ရင်ဆိုင်ရဖို့ရှိတယ်လို့တရုတ်အစိုးရကသတိပေးထားတာပါဒီလိုကြေညာပြီးတနင်္လာနေ့မှာတော့ American ပြည်အောင်စုကလက်နက်တပ်ဆင်မထားတဲ့ B-52 ပုံကျဲလေယာဉ်20ကိုတရုတ်အစိုးရကိုအကြောင်းမကြားပဲပြန်တန်းခဲ့ပါတယ်ဂျပန်လေကြောင်းကလည်းဂျပန်အာဏာပိုင်တွေရဲ့ခွင့်ပြုချက်နဲ့ဗုဒ္ဓဟူးနေ့ကပဲအဲ့ဒီဝေဟင်ကိုဖျက်ပြီးတရုတ်နိုင်ငံဘေကျင်းမြို့ကိုပြန်တန်းခဲ့ပါတယ်ခင်ဗျာဂျပန်နိုင်ငံတာမိုင်းပင်လယ်ပြင်မှာမနေ့ကအမေရိကန်ပြည်ထောင်စုနဲ့ဂျပန်နှစ်နိုင်ငံပူးတွဲစီးရေးလေ့ကျင့်မှုကျင်းပပြီးအမေရိကန်ပြည်ထောင်စုရဲ့နျူကလ িয়ার စွမ်းအင်သုံးအကြီးစားလေယာဉ်တင်သင်ဖို့ USS George Washington လဲစီးရေးလေ့ကျင့်မှုမှာပါဝင်ပါတယ်အမေရိကန်ရေတပ်တပ်ဖွဲ့ဝင်900လောက်နဲ့စစ်သင်္ဘောအစင်း20လောက်ပါဝင်တဲ့စစ်ရေးလေ့ကျင့်မှုဟာအမေရိကန်နဲ့ဂျပန်ရေကြောင်းကာကွယ်ရေးကိုပိုပြီးခိုင်မာအောင်ရည်ရွယ်တဲ့နှစ်ပတ်လည်စစ်ရေးလေ့ကျင့်မှုဖြစ်တယ်လို့ပြောပါရယ်ဂျပန်နိုင်ငံနဲ့ရေပိုင်နဲ့အငင်းပွားနေတဲ့ပင်လယ်ပြင်မှာတရုတ်နိုင်ငံကလေကြောင်းကာကွယ်ရေးစုံကျင်းပလိုက်တဲ့အတွက်တင်းမာမှုတွေပပောင်းနေချိန်နဲ့ဒီဂျပန်နဲ့အမေရိကန်ပြည်ထောင်စုကြားနှစ်ပတ်လည်ပူးတွဲစီလေးကျင့်မှုစတင်တဲ့အချိန်နဲ့တိုက်ဆိုင်နေပါတယ်။ဒီလေးကျင့်မှုဟာပြီးခဲ့တဲ့တနှစ်လောက်ခရဲကဂျိုဒင်စီစဉ်ထားခဲ့တဲ့လေးကျင့်မှုဖြစ်ပြီးတော့လက်တလောဖြစ်တဲ့ပထဝီနိုင်ငံရဲ့အခြေအနေတွေနဲ့ဆက်ဆက်မှုမရှိတဲ့အကြောင်းအမေရိကန်အရာရှိတွေကပြောပါတယ်။စီလေးကျင့်မှုမှာပါဝင်တဲ့ USS George Washington လေယာဉ်တင်သင်္ဘောဟာတပ်ဖွဲ့ဝင်9000နဲ့နေရာထိုင်ခင်းတွေအပြင်လေယာဉ်80ကိုတင်သွင်းနိုင်တဲ့အာရှပစိဖိတ်ဒေသတွင်းအမေရိကန်တပ်တွေအတွက်အရေးပါတဲ့အကြီးဆုံးလေယာဉ်တင်သင်္ဘောကြီးဖြစ်ပါတယ်ရှင်အီတလီနိုင်ငံရဲ့ဝန်ကြီးချုပ်အဖြစ်၃ချိန်တိုင်တာဝန်ထမ်းဆောင်ခဲ့တဲ့အထက်လွှတ်တော်အမတ်ဆီလ်ဗီယိုဘာလီစကိုနီကိုလွှတ်တော်ကထုတ်ပယ်လိုက်ပါတယ်။ဒါပေမဲ့ဘီလီယံနာဘာလီစကိုနီကတော့အီတလီနိုင်ငံရေးကိုသူဆက်လုပ်မယ်လို့ကြုံးဝါခဲ့ပါတယ်။သူ့ကိုအခွန်ရှောင်ဖို့ကြိုးစားမှုနဲ့အထက်လွှတ်တော်ကဗုဒ္ဓဟူးနေ့မှာမဲခွဲပြီးဖယ်ရှားလိုက်တာဖြစ်ပါတယ်ဗုဒ္ဓဟူးနေ့မှာပဲဒီနေ့ဟာဒီမိုကရေစီအတွက်ငိုကြွေးရတဲ့နေ့တနေ့လို့သူ့ကိုထောက်ခံဖို့စုဝေးလာသူတွေကိုဘာလူစကိုနီကသူ့ရဲ့ခန်းထားတဲ့နေအိမ်ဝင်းရှေ့မှာမိန့်ခွန်းပြောကြားခဲ့ပါတယ်ဒါအပြင်လွှတ်တော်အမတ်တယောက်မဟုတ်တော့ပေမဲ့အီတလီနိုင်ငံရေးမှာသူဆက်ပြီးပါဝင်လို့ဆောင်မယ်လို့ပြောပါတယ်ဝန်ကြီးချုပ်ဟောင်းဘာလူစကိုနီဟာအသက်မပြည့်သေးတဲ့ပြည်ထစားတယောက်နဲ့လိန်ဆက်ဆံမှုအပြင်ဝန်ကြီးချုပ်တာဝန်ထမ်းဆောင်နေချိန်မှာအာဏာကိုအလွဲသုံးစားလုပ်ခဲ့တယ်လို့စွပ်စွဲမှုတွေကိုပါရင်ဆိုင်နေရတာပါဝန်ကြီးချုပ်ဟောင်းဘာလူစကိုနီကသူ့ပေါ်ဆက်ဆက်ချက်တွေဟာမမှန်မကန်တဲ့အကြောင်းရင်းဆိုပြီးအပြစ်မရှိကြောင်းခုခံချေပနေပါတယ်အခွန်ရှောင်ခဲ့တဲ့ပြစ်မှုအတွေ့နေအကျေကျုပ်ဒါမှမဟုတ်ရက်ရွာစီပင်ရေးလုပ်ငန်းတွေမှာမဖြစ်မနေပါဝင်ဆောင်ရွက်ဖို့အပြစ်ပေးတာကိုခံရနိုင်ပါတယ်ခင်ဗျာအမေရိကန်ပြည်ထောင်စုမှာဒုဖော်ရရှိခဲ့တဲ့ကြီးမားလာတဲ့ဒိုင်နိုဆောအရိုးစုကိုဗြိတိန်နိုင်ငံလေးလံပွဲတစ်ခုမှာဒေါ်လာ6သိန်းခွဲနဲ့လေးလံတင်ရောင်းချခဲ့ပါတယ်Diplodocus အမျိုးအစားဒိုင်နိုဆောမာလီ Misty ဟာဒီ63ပေမြင့်ပြီး56ပေလောက်ရှိပါတယ်
ဒါဟာဗြိတိန်လေးလံပွဲမှာရောင်းခဲ့သမျှတွေထဲမှာအကြီးဆုံးဒိုင်နိုဆောအယိုးစုဖြစ်ပါတယ်အယိုးစုကိုအမည်မဖော်ပြလိုတဲ့အဖွဲ့အစည်းတစ်ခုကဝေယူခဲ့တာလို့ဗြိတိန်တောင်ပိုင်းကလေလံဌာနကပြောကြားပါတယ်တက်တန်းအဖြစ်နှစ်တန်ပေါင်း150လောက်ရှိပြီဖြစ်တဲ့ဒိုင်နိုဆောရုပ်ကျွင်းကိုလူထုကိုပြသဖို့အတွက်သူတို့ဝေယူခဲ့တာလို့ဆိုပါတယ်ရှင်အမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာမနေ့ကကျေးဇူးတော်နေ့အခမ်းအနားကိုနှစ်စဉ်မေစီကုန်တယ်ကြီးကကျင်းပတဲ့အလှပြရင်တွေနဲ့စီတန်းလှည့်လည်ပွဲတွေနဲ့ကျင်းပခဲ့ပါတယ်။နှစ်စဉ်စီစီကားကကျင်းပလေရှိတဲ့ကျေးဇူးတော်နေ့စီတန်းလှည့်လည်ပွဲတွေကိုဒီနှစ်ရာသီဥတုဆိုးဝါးနေတဲ့အတွက်လေဘူပေါင်းရုပ်ကြီးတွေခါတိုင်းလိုတည်ဖို့လွယ်ပါမလားဆိုပြီးစောပိုင်းကပွဲစီစဉ်သူတွေကစိုးရိမ်ခဲ့ကြပါတယ်။ကတ်တုန်းရုပ်ရှင်တွေကဇက်ကောင်ပုံစံလေထိုးရုပ်ကြီးတွေကိုကန်ပြီးစီတန်းလှည့်လည်တဲ့အချိန်နယူးယောက်မြို့ရဲ့အေးဒဏ်ဟာဖာရင်ဟိုက်30ဒီဂရီလောက်ရှိနေပါတယ်။ဒီတိုင်နှုန်းကလည်းတနာ26မိုင်လောက်ရှိတဲ့အတွက်ပွဲကိုစီစီကားကကျင်းပနိုင်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုရဲ့အဓိကကုန်တယ်ကြီးဖြစ်တဲ့မေစီက1924ခုနှစ်ကတည်းကစတင်ခဲ့တာဖြစ်ပါတယ်။အမေရိကန်မိသားစုတွေကတော့အိမ်တွေမှာမိသားစုတွေနဲ့အတူစက်စင်ဟင်အဓိကပါဝင်တဲ့စားပွဲတောက်ပွဲတွေကျင်းပလို့ရှိပါတယ်။အမေရိကန်ပြည်ထောင်စုကမိသားစုတွေအပြင်အာဖဂန်ရောက်အမေရိကန်စစ်သည်တွေလည်းကျေးဇူးတော်နေ့အထိမ်းအမှတ်အဖြစ်စက်စင်နဲ့စားတောက်ပွဲတွေကျင်းပပြီးလကဘာပေါ်ရောက်နေတဲ့အမေရိကန်အာဂတယင်မှုနှုတ်ကလည်းစက်စင်သားနဲ့ကျေးဇူးတော်နေ့အခမ်းအနားကျင်းပနေတဲ့ဗီဒီယိုမှတ်တမ်းကိုကဘာမြေကိုပြန်ပြီးပေးပို့ခဲ့ပါတယ်ခင်ဗျာ။အခုဆက်လက်ပြီးသတင်းဆောင်မနဲ့ပတ်စင်စစ်စင်တွေကိုတင်ဆက်ပေးရမယ်။တရုတ်နိုင်ငံကအသစ်ထုတ်ပြန်လိုက်တဲ့လေကြောင်းကာကွယ်ရေးဇုံသတ်မှတ်ချက်ကိုလက်မခံဘူးဆိုတာပြတဲ့အနေနဲ့အမေရိကန်စစ်တပ်ကလက်နက်တပ်ဆင်မထားတဲ့ဘုံးကျဲလေယာဉ်နှစ်စင်းတနင်္လာနေ့ကအဲ့ဒီသတ်မှတ်ဇုံထဲမှာပြန်တန်းခဲ့ပါတယ်။ဂျပန်နိုင်ငံနဲ့နယ်နိမိတ်အရှေ့တရုတ်ပင်လယ်ပြင်ထဲကနေရာတွေကိုတရုတ်ကသူ့ရဲ့လေကြောင်းကာကွယ်ရေးဇုံဖြစ်ကြေညာထားခဲ့တာပါ။ VOA သတင်းတော် Luis Ramirez သတင်းပေးပို့ထားတာကိုမက်ခွာညိုကပြောပြပေးမှာပါခင်ဗျာ။တရုတ်တို့ကဆန်ခခုလို့ခေါ်တဲ့ကျွန်းစုတွေရှိတဲ့ area ကိုဂျပန်တွေကလည်းသူတို့အပိုင်ဖြစ်တယ်လို့အခိုင်အမာပြောနေကြတာပါ။အဲ့ဒီ area ပေါ်ကလေကြောင်းပိုင်နယ်ကိုတရုတ်တို့ကသူတို့ပိုင်လေကြောင်းပိုင်နယ်အဖြစ်ကြီးညာခဲ့ပြီးအဲ့ဒီလေကြောင်းပိုင်နယ်မှာပြန်တမ်းမဲ့လေယံအားလုံးတရုတ်အာဏာပိုင်တွေစီမှာတရုတ်ဝင်အကြောင်းကြားရမယ်လို့တရုတ်ဘက်ကပြောနေတာဖြစ်ပါတယ်။ပင်နဂွန်စစ်ဌာနချုပ်ပြောခွေရကြီးတက်ဗိုလ်မှူးကြီးစတီးဗ်ဝါရန်ကတော့အဲ့ဒီမေခွန်ထုတ်စရာဖြစ်နေတဲ့လေကြောင်း area ဟာနိုင်ငံတကာလေကြောင်းပိုင်နယ်ဖြစ်တဲ့အတွက်အမေရိကန်လေယာဉ်မှူးတွေအနေနဲ့တရုတ်ရဲ့သတိပေးချက်ကိုလိုက်နာဖို့မလိုဘူးလို့ပြောပါတယ်။ The United States will do none of this. We will continue to conduct operations as we always have in this area. အမေရိကန်ပြည်ထောင်စုအနေနဲ့တရုတ်ဘက်ကသတိပေးချက်နဲ့အမိန့်တွေကိုဘာမှလိုက်လုံမှာမဟုတ်ပါဘူး။ကျွန်တော်တို့အမြဲတမ်းဆောင်ရွက်နေကြအတိုင်းစစ်စင်ရေးတွေကိုဆက်လုပ်သွားမှာဖြစ်ပြီးတော့ကျွန်တော်တို့ရဲ့လေယာဉ်ခီးစင်တွေရေဒီယိုလိုင်းတွေနဲ့အမှတ်တံဆိပ်တွေကိုအကြောင်းကြားမှာမဟုတ်ပါဘူး။စံကားကကျွန်းစုမှာတစုံတရာအသည့်ပေးအကြောင်းမကြားတရုတ်နိုင်ငံရဲ့သတိပေးတားမြစ်ချက်တွေကိုဂရုမထားပဲအမေရိကန်ဘုံးကျဲလေယာဉ်နှစ်စင်းဟာအင်္ဂါနေ့မှာပထမအကြိမ်စမ်းသပ်ပြန်တန်းလိုက်တာပါဒီလိုတားမြစ်ကန့်သတ်ချက်တွေကိုအတင်းကျပ်ပြဋ္ဌာန်းနိုင်ဖို့နဲ့ရေဒါနဲ့စောင့်ကြည့်တာမျိုးဒါမှမဟုတ်တခြားလုပ်နိုင်တဲ့စွမ်းရည်မျိုးတွေတရုတ်စစ်တပ်မှာမရှိပါဘူးလို့လေလာသုံးသပ်သူတွေကဆိုပါတယ်ဒါပေမဲ့လို့အမေရိကန်ကာကွယ်ရေးအသုံးစရိတ်တွေအကြီးကျယ်ဖြတ်တောက်မှုကိုသိနေကြတာနဲ့အမေရိကန်ကကမ္ဘာတစ်လွှားမှာပြည်ပခါတွေအတွင်ပါဝင်ပတ်သက်ဖို့အင်တင်တင်ဖြစ်နေတာတွေကတရုတ်နိုင်ငံဟာအမေရိကန်နဲ့ထိတ်တိုက်ဖြစ်ဖို့အတွက်အတင့်ရဲလာစေပါတယ်။သမ္မတအိုဘားမားရဲ့အစိုးရအဖွဲ့ကိုအကြံပေးတဲ့ New American Security လို့ခေါ်တဲ့သုတေသနအဖွဲ့ရဲ့အာရှရေးရာကြွမ်းကျင်သူ Patrick Cronin ကအမေရိကန်ဘက်ကဘယ်လိုတုံ့ပြန်မလဲဆိုတာကိုတရုတ်ဘက်ကတွေးထိုးဆန့်နေတာဖြစ်တယ်လို့ပြောလိုက်ပါတယ်။ China's betting that we are more worried about a military confrontation than they are.ကျွန်တော်ဘက်ကစစ်တပ်ချင်းထိတိုက်တိုးမဲ့ရင်ဆိုင်ရမယ့်အရေးတဲ့တစုံတစ်ခုသောအတိုင်းအတာတစ်ခုကိုပိုးပြီးစိုးရင်တော့ကရောက်နေကြလိမ့်မယ်လို့တရုတ်ဘက်ကတွက်ထားပါတယ်။ဒါပေမဲ့သိပ်ပြီးအလေးနဲ့တွေးထားတာမျိုးတော့လည်းမဟုတ်ပါဘူး။တရုတ်ကအခုလိုထိတိုက်တွေးအောင်လုပ်နေတာတွေအပေါ်မှာအရှက်ရနေပါလိမ့်မယ်။အမေရိကန်လေယာဉ်တွေပြန်တန်းမှုအပေါ်ကန့်သတ်ချက်တွေပြဋ္ဌာန်းသတ်မှတ်ဖို့တရုတ်နိုင်ငံရဲ့ဆုံးဖြတ်ချက်ဟာအန်ဒီယေရှိတဲ့အပြုအမူတစ်ခုအဖြစ်အမေရိကန်ဘက်ကရှုမြင်ပါတယ်။ဒါကိုလေလာသုံးသပ်သူတွေကနိုင်ငံတကာစစ်မှတ်အထိ